ော်တစ်ဖက်မှာကျတော့ကျွန်တော်ကတော့အဲ့လိုမျိုးလေးသာခေါ်ပြောနိုင်ရောဗျာဆိုတော့သူကဟီးဟာလို့ပြောတယ်ဗျာကျွန်တော်ကမဟုတ်ဘူးဒီမောမောလေးဗျာပြီးလိုက်ရင်ရရပါပဲလို့ကျွန်တော်ပြောတာပြောတာပါအဲ့လိုပြောကြတယ်ဒါပေမဲ့သူကဟိုဘက်ကအတိတ်အကောက်ကကျတော့အဲ့ဒါဒီလိုကိစ္စမျိုးကျွန်တော်ကတော့ဟီးဟာမပြီးနိုင်ဘူးဆိုရင်တော့ပြီကျွန်တော် misunderstanding ဖြစ်သွားပြီကျွန်တော်သူနားလည်မှုတွဲသွားပြီဗျာအဲ့ဆိုရှော့ရှိရဟောတာလေကွာပိုက်တက်နိုင်ပြီလားအမှန်တော့ဟိုကျွန်တော်ဗျာဟိုကိုစီးကိုလည်းကျွန်တော်အလုံးလုံးဆရာရှိတယ်ဗျာကျွန်တော်ဒီနေ့ပွဲလည်းရှိတယ်ဗျာဆိုတော့ကိုစီးကရက်ကွမ်းနေလို့တော့အဆင်မပြေဘူးဗျာအဲ့ဒါမှကျွန်တော်လူကဆိုတော့အဲ့ပြည်အပြည်ကြောင့်လည်းကျွန်တော်လည်းစဉ်းစားရတာဗောနော်ကြာပြီအဲ့အဲ့ရပါဟိုပါဗောအလုံးလုံးဆရာရှိတဲ့အတွက်ကြောင့်လေအသူစိတ်ထဲအရန်ကြသွားတာတို့ပိတ်မိသွားတာဖြစ်မှာဆိုတယ်ဗျာအဲ့တော့ကျွန်တော်သူ့နားလေတဲ့ပုံစံတစ်ခုအနေနဲ့ပြောကျွန်တော်သူ့ကျွန်တော်နားလေတယ်ဆိုတဲ့အကြောင်းကျွန်တော်တွေ့ပြတာပါအကျန်ရည်ရွယ်ချက်မရှိပါဘူး။ဟုတ်ကဲ့ကျွန်တော် support ပေးရဆိုတော့ကိုစတီကိုကျွန်တော်ပေးတာမျိုးမဟုတ်ခင်ဗျာ။ဒါဒီအမှန်တော့ကျွန်တော်ဒီဘက်မှာဒီဟာနဲ့ပတ်သက်ရင်ကျွန်တော်တကယ်တော့လည်းမဖြေချင်ပါဘူး။အမှန်တော့ကျွန်တော် size ပုံမှာအဲ့ဒါကိုကျွန်တော်ကန့်သက်ပြီးတော့မမေးပါနဲ့ခင်ဗျာလို့မေတ္တာရက်ခံအောင်လို့ပဲဗျာ။ဒါပေမဲ့ကျွန်တော်ဘာမှမဟုတ်လေ user ဆိုတော့လည်းမင်းနဲ့ဖြေရမှာပေါ့နော်။ကိုစတီကိုကျွန်တော်ရက်တိလိုက်တာမဟုတ်ဘူးဗျာ။တစ်ချက်ကျွန်တော်အလုပ်ကိုကျွန်တော်သွားချင်တာဗျာ။တစ်ခုကကျတော့သူကပြန်လာပြီးတော့အခုရှုပ်ချက်ခက်ခက်ပြီးတော့ဂွမ်းပြီးတော့တော့မေရှာလို့ရှာမှမသိတော့ချိန်မှာကျွန်တော်လုံးဆရာကြီးအများကြီးရှိတယ်။အတူလမ်းကြည့်လိုက်တော့လေ तू ကအဲ့လိုပေါ့လေ तू ကပြန်မပြောတတ်ဘူးလားတော့ဘာမှဘာပဲတာကျွန်တော်လည်းနားမလဲဗျာအဲ့တော့ဒါကျွန်တော်သိတာတော့ရှိတယ်ကျွန်တော်သိတဲ့အကြောင်းအရာဘာလဲဆိုတော့ तू ကအဲ့လိုမျိုးတော့လေမဟုတ်တော့ပါဘူးကျွန်တော်ထင်တယ်ကျွန်တော်ထင်နေအဝေးကျွန်တော်တက်ပြောလိုက်တဲ့ရိုးရိုးသဘောပဲရိုးရိုးသဘောပဲเนาะအဲ့ပုံမှာဒါမှမဟုတ်ဘူးအဲ့လိုလုံးလို့မရဘူးအဲ့လိုလုံးလို့မရဘူးဆိုတော့တက်ရလို့အဲ့လိုပဲပြောတော့မှာပေါ့เนาะကျွန်တော်ယုံကြည်တာကျွန်တော်ယုံကြည်တဲ့အတိုင်းပြောတာပဲတက်ရလို့ရတယ်အတူတော့အဲ့လိုမျိုးမဟုတ်ဘူးလို့ကျွန်တော်ယုံကြည်ရပါဘူး။ဟုတ်ပါပဲ။အမကတော့အဲ့ရနဲ့ပတ်သက်တော့ဘာမှတော့မပြောစေဘူးနော်။ဘာလို့ဆိုတော့ကိုယ်တိုင်မသိဘူးလေ။ဒါပေမဲ့ကိုစီးကတော့အလုံးနဲ့ပတ်သက်ရင်တော့အရန်အလုံးနဲ့ပတ်သက်ရင်လုံးရမ်းချိုးသားတယ်။အလုံးနဲ့ပတ်သက်ရင်လုံးဝအရင်ကြည့်တယ်။အဲ့ဒါတော့သိတယ်။အဲ့ပေါ်တော့လုံးလုံးလုံးကောင်းတဲ့ driver တယောက်တည်းမှပါတယ်ပေါ့နော်။အဲ့အမကတော့အလုံးနဲ့ပတ်သက်လို့ပဲသူ့ကိုချီးကျူးချင်ပါတယ်ဟုတ်။သူတို့ကမရေးပါနဲ့ဘာလို့လဲ။ဘောရှော့ကြီးရှာရှင်းရင်ဘောရှော့ကြီးကမဟုတ်ငါအလုံးနဲ့လုံးဆရာရှိတယ်။ဘာလို့ဟိုကစိတ်ဝါးနေမယ်ဒီဘာညာ။ဘိုးလည်းဘိုးလည်းဖြစ်နေပြီ။အမကတော့သူအမြဲအဲ့လိုမျိုးဆိုမှမဖေ့ချ်ဘွတ်မှာလည်းအဲ့လိုရေးတဲ့လူမဟုတ်ဘူး။သူကကျတော့အဲ့လိုမျိုးအမြင်မတော်တာအတူအဲ့လိုပေါ့နော်။သူသိတာမှားနေတဲ့ဟာမျိုးဆိုရင် तू ကအမြင်ဝင်ရေးချင်တယ်။အဲ့လိုမျိုးဆိုတော့သူ့ကိုမပီးလိုက်ဘူးပြောတာ။ခင်ပြီးသွားပြီ။အဲ့လိုမျိုးဖြစ်နေ။ तू ကအမှန်တော့ဒီလိုပါ။အမှန်တော့ तू ကအဲနှစ်ဖက်စလုံးကခင်တယ်။ဟိုကဆိုတငယ်ချင်းကိုတငယ်ချင်းအဲကိုစီးကြတယ်သူနဲ့ငယ်အရင်ထဲကတွဲလာတယ်ဆိုတော့သူနှစ်ဖက်စလုံးရဲ့ဟိုဟိုကတစ်ဖက်နဲ့တစ်ဖက် respect ရှိတာလည်းသိတယ်။အဲ့တော့ကျွန်တော်ကမချင်းွားစီစဉ်တာမဖြစ်စီစဉ်တာအတော့ပြန်ပြေးတာဟိုကျွန်တော်ပြောလို့တော့လေအဲ့လိုလေးဆိုချစ်ချင်းနဲ့ပြီးသွားမယ်လို့ကျွန်တော်အယုံကြည်ရပါဗျာဒါပေမဲ့တစ်ဖက်မှာကျတော့ကျွန်တော်ကအဲ့လိုမျိုးလေးသာခေါ်ပြောနိုင်ရောဗျာဆိုတော့သူကဟီးဟာလို့ပြောရတယ်ဗျာကျွန်တော်ကမဟုတ်ဘူးဒီမောမောလေးဗျာပြီးလိုက်ရင်ရပါပဲလို့ကျွန်တော်ပြောတာပြောတာပါအဲ့လိုပြောကြတယ်ဒါပေမဲ့သူကဟိုဘက်ကအတိတ်အကောက်ကကျတော့အဲ့ဒါဒီလိုကိစ္စမျိုးကျွန်တော်ကတော့ဟီးဟာမပြီးနိုင်ဘူးဆိုရင်တော့ပြီကျွန်တော် misunderstanding ဖြစ်သွားပြီကျွန်တော်သူကနားလည်မှုတွဲသွားပြီဗျာကျွန်တော်ယူရတယ်မဟုတ်ဗျာဟီးဟာမပြီးသွားနိုင်ဘူးဆိုရင်ကိစ္စဟုတ်ကျွန်တော်တို့တံမိုးမထားတာမျိုးမဟုတ်ဘူးတံမိုးထားတာပေါ့အဲ့ကြောင့်လည်းတံမိုးထားရဆိုတဲ့အကြောင်းလည်းကျွန်တော်ရေးထားတာပေါ့လေဒါပေမဲ့အဲ့လိုမျိုးတံမိုးထားတာမဟုတ်ဘဲနဲ့အဲ့လိုမျိုးဒီသာဆိုရင်ဗျာအတိအမဲ့မရှိဖြစ်သွားမယ်အဲ့တော့အမဟုတ်ဘူးနော်အဲ့လိုသာဖြစ်တယ်ဆိုပေမဲ့လည်းသူ့ရဲ့အကွက်ရမှာကျွန်တော်မြင်ရတဲ့သူ့ရဲ့လေးစားမှုနဲ့ဟွာမှုကတကယ် respect ရှိတယ်တကယ်ဦးစားပေးပြီးကြည့်တတ်တယ်လို့ကျွန်တော်ပြောပြချင်တာဗျာအဲ့လိုလေးပြောပြရင်အစ်စ်ပြပြကြောင်းနဲ့ပြီးသွားမယ်ဆိုတော့လေဒါကျွန်တော်ပြောပြချူအမြတ်ပေါ့ဗျာအစ်စ်ပြတယ်နောက်ပြီးကျွန်တော်ဗျာကိုစီးကိုကျွန်တော်စေ့လိုက်ချင်တာဗျာသူတို့အချင်းနေဆိုတာတဲ့အခုတော့ပွဲလုံးမယ်ဘာညာဆိုများကျွန်တော်ကတော့ပွဲရသမားခွမ်းသွားပြီလေစားဟိုဟာဘလို့သူ့မှာခေါင်းမထောင်လဲအဲ့လိုဖြစ်မှာဆိုတော့ကျွန်တော်သူ့ကိုလည်းနည်းနည်းပေါ့နော် support ဆိုတော့သူ့အားပေးတဲ့သဘောမျိုးနဲ့ပါအဲအဲ့ဒါပါပဲကျွန်တော်ကတခုခု attachment လုပ်ချင်တာမျိုးမဟုတ်ဘူးအစည်းအဝေးလည်းမဟုတ်ဘူးစည်းအဝေးအမှန်ပဲဘုံကစည်းအဝေးမမှားပါဘူးအစည်းအဝေးအယူကောင်းဘက်ကမှားကောင်းမှားမယ်ကျွန်တော်စည်းအဝေးအမှန်မှန်လေးဘာလို့ကျွန်တော်လုံးဝအဲ့ response ယူနေဗျာအဲ့ကျွန်တော်တောင်ဝင်ခံလဲတောင်ဝင်ခံလဲတောင်ဝင်တောင်ဝင်ယူတယ်ဘာလို့ကျွန်တော်စည်စနာကောင်းကောင်းနဲ့ရေးတာဘာမှကျွန်တော်စော်ကားတာတိုက်ခိုက်တာဘာမှမရှိဘူးတော့ဗောလားအဲ့လိုဗောလေဟိုတခါကျတော့အဲ့လိုပို့လေးတစ်ခုတင်ပြီးတော့ပြန်ဖြတ်သွားပါတယ်ပြန်ဖြတ်သွားတယ်လေကျေးဇူးတင်ပါဗာပရိုဒူဆာအမေရိကန်အကူရှင်းဆိုတော့တဘောကကျွန်တော်ကိုအတိမတ်မပြုတ်ပါဘောနော်ကျွန်တော်ဒီခြားသောအချိန်တွေတခုနဲ့အလုပ်လုပ်နေတူပြောက်ပရိုဒူဆာအမေရိကန်အကူရှင်းဆိုတော့ပရိုဒူဆာအမေရိကန်လို့လုပ်ပြတာဗောကျွန်တော်ထုတ်လို့နေမယ်ကျွန်တော်ရှောက်တော့တာဗျာနောက်ပြီးတော့ကျွန်တော်ဘန်ကောင်တွေပတ်စံကျွန်တော်ထုတ်ပြီးတော့ရိုက်နေတာဗျာကျော်ဘယ်ကောင်အမေရိကန်လားဟာအဲ့လိုပို့ဆိုမှဘာမှမပြောတော့ကိုလည်းပြောလို့မရအောင်လေ तू ကအမှန်တော့စေတနာနဲ့ပြောတဲ့စကားပါအကုန်လုံးစိတ်ပြည့်စည်နေတာပေါ့နော်ဟိုဒီကျွန်တော်ဒီပွဲလုပ်တယ်ဆိုတာဗျာဟိုဟိုတော့ဟိုတော့3ခုပေါ့
ကျွန်တော်ဒီခုကကျတော့ကျွန်တော်ဒီအင်ဂျီရထုတ်လုပ်တယ်ဆိုရဲဟောအနောင်းစ်လုပ်ချင်တယ်နောက်တစ်ခုကကျတော့ကျွန်တော်ညီမလေးဒီအင်ချစ်ချစ်ကကျွန်တော်တို့ကုမ္ပဏီနဲ့လက်တွဲပြီးတော့ဆက်လုပ်သွားမယ်ဆိုရဲဇကားတွေနဲ့ပတ်သက်လို့စာချုပ်ချုပ်တာပေါ့နော်အဲ့ဒါတခုပါတယ်နောက်တစ်ခုကကျတော့ဒီလာထဲမှာကျွန်တော်ရိုက်တော့မယ်နိုင်ငံဘာလဲနိုင်ငံကြီးသားနှစ်အတွက်လဲကျွန်တော်ကတော့ပဲပေးတာပေါ့ဆိုတော့ဒီခဏလုပ်ရဲဆိုတော့ကျွန်တော်တချက်တည်းသုံးခုလုပ်လိုက်တာပေါ့ဘာလဲဒီရုပ်ရှင်ထုတ်လို့ရရတော့ဗျာဒီမှာရှေ့ပါရှိခဲ့တဲ့ရုပ်ရှင်တွေရဲ့အခြေအနေတိုင်းပဲဒီမှာကောင်းတော့ရရနဲ့ပြိတက်ဘယ်ဟာတွေကြိုက်မလဲဆိုရင်တော့လိုက်ရတော့မှာပေါ့နော်ဘာလို့ဆိုတော့ကျွန်တော်ပတ်စံထည့်ထားတာပေါ့နော်အဲ့တော့အစင်လာတိုင်းပါပဲပေါ့နော်ဟုတ်ဟာပေါ့မမတော့သူ့ဆောင်ပိုင်းကတော့အကုန်လုံးကတော့အားစိုက်ထားတဲ့ကားတွေပေါ့နော်အဲ့လိုပဲ producer ဘိုင်းကလည်းငွေစိုက်ငွေရင်းနှီးစိုက်ထားလို့သူ့ဆောင်တွေဘိုင်းရောအကုန်လုံးကဖက်ဖက်ကစူးစမ်းပြီးတော့ဈေးမဲ့ကားတွေဖြစ်တဲ့အတွက်လည်းအားပေးပါလို့ပြောချင်ပါတယ်အညာအနိုင်ကဒီဝဒိုင်းစားနှစ်ကတော့ဗျာတင်းနေတော့သူကကွဲရပါတော့ဇလန်းလည်းမတူဘာမှမတူပါဘူးနောက်ပြီးတော့ကျွန်တော်တုံးလာတဲ့အဲဒါရီပို့စ်တွေလည်းမတူအားတွေလည်းမတူဘူးဗျာဒီတော့ကျွန်တော်အစ်စ်တွေလည်းတုံးတာပုံမှန်ကျတော့တကယ်နေနေကြည့်ရယ်တုံးတာဆိုတော့ဇလန်းပြန်လာမဲ့ feedback ကလည်းကျွန်တော်နည်းနည်းတော့ risk ယူတာပါဗျာဟိုနံပါတ်1လောက်တော့ကျွန်တော်တို့အခြေအနေရှိလားမရှိလားကိုကျွန်တော်လည်းသိချကောင်းမသိနိုင်လေရိုက်ကြည့်မှာပဲသိရမှာဟုတ်ကျွန်တော်ပြောအဲဒီကားရဲ့ရှိတဲ့ပြောအားပေးတော့ပါဘူးကျွန်တော်တော့ကျွန်တော်ရေးကုန်လာတယ်ဗျာကျိုးရတဲ့ပြောပြပါဦးဒါဆက်ပြပါအဲ့ဒါရမအောင်ဖြစ်ပါဗျာကျိုးရတယ်အကုန်လုံးကြိုးစားထားပါတယ်အားကြောင့်မလို့အားပေးကြပါလို့ပြောချင်ပါတယ်